Vale, soy lesbiana, lesbiana, lesbiana. O conviene. Pero ya vamos, Lula. Mau y mato con un mono y de pez, escuché ni chilo, me. ตาเบยแล้วเนี่ยบ่ได้มุ่งแค่ไปชื่อได้ซ้ําล่ะงงๆเลี้ยได้อ่ะทีเนี่ยบ่ฮู้บ่คันใส่ชื่อได้สรแล้วซ้ําว่างงๆตรงอ่ะหัวจิโลเพิ่นแต่อยู่ใต้ง่าจิโลเพิ่นซ้ําง ใส่เหมือนแล้วเนี่ยตอนคราวนี้จังก้าวหนอบ่ครบเลยตะแกก็โหตะชุบไกษาเนี่ยมาติๆเย็นๆเนี่ยสิ้นซาซ้อมเพียงแม้ไกษาเนี่ยชื่อเอออะโหซ้อมอ่ะตะคราจังก็ว่าตัวโกเทียนโกถ้าแม่เนี่ยเว้ยแม่เนี่ยဆိုပြီးတော့အရင်ဆုံးဖြတ်လိုက်တာတို့ဘာပြောအရင်ဆုံးကိုမှန်းနေသမီးလက်ပါလိုက်တာတို့အဲ့လိုမျိုးကြီးလဲရှိတယ်အခုကြီးလာတော့နည်းနည်းတော့စဉ်းစားတာပေါ့နော်အရင်တော့ငငယ်တုန်းကတော့မစဉ်းစားတတ်ဘူးလူငယ်
င်တောင်းကဟိုပဇက်နဲ့ပြောရတဲ့အရင်ဆုံးကို့အနာမရှိနေတခုနဲ့ကောက်ပေါက်လိုက်တာတခုခုနဲ့ကောက်ရိုက်လိုက်တာတော့အဲ့လိုမျိုးတွေဖြစ်တယ်အဲ့လိုမျိုးလေတခါလေကျရင်တော့တော်တော်ထိန်းထားရတယ်တကယ်အပြင်လူတွေနဲ့ဆိုပို့ဆိုတယ်တော်တော်ထိန်းထားရတယ်အဲ့လိုမျိုးလေးရှိတယ်ကိုကတော့စပြီးတော့မလို့ကိုပေါ်လွန်ကျွန်လိုက်တော့ကိုကလှုပ်တာပဲဒီစားတော့လက်ပြည့်ရဲ့ကောင်းလေးဆိုတော့တတိယထုတ်ခဲ့မှာပဲအဲ့အဲ့နဲ့ဆိုးတဲ့ဟာလေးလောက်ခဲ့ဘူးလားလက်သေးနဲ့အဲ့လက်သေးနဲ့ထိုးခဲ့ဘူးလားအဲ့ဆိုးတဲ့ဟာလေးလောက်လဲဒါမပြောအောင် top secret တချို့ကိစ္စကြော်လည်းပြင်စင်းသားပေါ့နော်ဆောင်းဟိုတော်တော်ဆိုရင်ဖန်အမတက်နဲ့ပြဿနာတက်တယ်ဒါပေမဲ့ဆောင်းကအပေါ်မှာမတက်ရတဲ့အချိန်သူ့မိဆောင်းအရန်တော့ထိုက်ပြီးတထက်ဖုန်းနဲ့ကောင်းခေါင်းမိတော့လို့အရန်တော်တော်ထိန်းလိုက်ရတယ်အဲ့လိုမျိုးပေါ့အဲ့ဒါရဲ့တသက်ကြီးတသက်ကြီးပါပါတော့ပေါ့ကိစ္စတစ်ခုဆိုအဲ့ဒီအရင်တော့ရှီစားနဲ့ဖြစ်တဲ့ပြဿနာတွေတော်တော်များလေအဲ့ဒါတွေပါတာပေါ့တခုခုဆိုရင်ဆောင်းကဆွဆွဲတယ်အာတောင်းညံ့တယ်အရန်တောင်းညံ့နေဆိုတော့သူများခိုင်နဲ့မတူလောက်အောင်တောင်းညံ့မှုတယ်အဲ့လိုမျိုးလေးပေါ့အဲ့ဒါလေးနဲ့ပဲပြဿနာဖြစ်ပြီးတော့ကိုယ်နာမှာကောင်းလေးတာမနေရတော့ဘူးအဲအဲ့လိုမျိုးလေးအများရောရှိတာပါရှိတာရှိဖို့လည်းမလိုတော့ပါဘူးဆောင်းထန်ခံနိုင်မှုဆိုတော့တော်တော်ခဲနေတယ်ဆောင်းကစုံတရားကိုချစ်ပြီဆိုရင်အာသူမသူသူမသူဟိုဒါမဲ့သူ့ရဲ့လေအဲ့လိုအမူအရာစသူဟိုရှိတာစဘာလို့ရှိလဲဆိုတာသိနေရလောက်အောင်ချစ်တာအရန်ချစ်တာโอ้โกสิกกบัวตะคูลงตู้เดียวแล้วปองออท่าล่ะไอ้တော့ตู้ตะคูคู่อำมาลุบิสว่าเนี่ยกัวตองแยอะโลဖြက်ซี้อะโลมาอะเย็นတော့ก้าดิဖြက်ซี้อ่ะอะโลอะตะกงဖြက်ซี้อะตะกงตองแยเนี่ยพี่တော့ซูราวะเนาะตะชู่โหแบบตะชาโลซซวยราวะတော့ตรุบะตรุละเฉยเฉยโลชิโลบะอะไรท่าวะတော့อะโลမျိုးเลยยังเสกกะตองแยมี่တော့ดูตองตองซ้องโกตีไม่คันနိုင်တော့นําแม้นาวจาတော့เลยซ้องเลยโหตะเมียละกาวฉิอ่ะมาจောက်ล่ะไอ้กัวกูกูกูตองเรียวเลยမထိန်နိုင်အောင်လေတခါကျရင်ကိုယ်စိတ်ကိုယ်တော်ထိန်နေတာမဟုတ်အဲ့တော့သူများတော့ဒုက္ခမပေးချင်တော့တာပါအဲ့တော့ဒါဆောင်းတယ်ဟိုဒါခက်တဲ့ကြတာပြန်လို့ရှူရလိမ့်မယ်ပြောဖို့လုံးပါလားလက်ခံပါလေဘယ်လိုအာမလုပ်ပါနဲ့လို့ဘာလို့လဲဆိုတော့ဆောင်းတယ်တောင်းတောင်းခံနိုင်မှာမဟုတ်ဘူးအကောင်းပြောတာအဲ့ဒါတော့တကယ်ပြောတာဆောင်းကအရန်ဆောင်းတယောက်တည်းကိုပဲပို့ပြီးဦးစားပေးနိုင်မှာဆောင်းကိုပဲချစ်နိုင်မှာဆောင်းမှဆောင်းမှဖြစ်နိုင်မှာသာဆောင်းနာကိုလာတာအကောင်းလေကျင်းတဲ့ချိန်ကတော့ဝိုးဝေးမှနေတာအကောင်းဆုံးပဲဘာလို့လဲဆိုတော့နှစ်ယောက်လုံးစိတ်မစင်းရရအောင်တော်နာတော့မစင်းစားပါနဲ့ဆောင်းကအကောင်းအပြိုကြီးပဲဖြစ်တော့မှထင်ပါရဲ့ခဏခဏဖြစ်ခဲ့ထန်ရရရမ်းများကိုယ့်ဘက်လက်ထန်ရသူ့ဘက်လက်ထန်ရများသူများကောင်ကိုလည်းစိတ်ဒုက္ခပြတာရမ်းများအဲ့တော့အပြိုကြီးဖြစ်တာပဲပို့ပြီးတော့ကောင်းပါ